ဒီမိုကရေစီထွန်းတောက်လာမှာကိုပူတင်ကကြောက်ရွံ့နေတယ်လို့ဂျာမနီအဓိပတိအိုလက်ရှိုးကပြောလိုက်ပါတယ်ရုရှားသမ္မတပူတင်ဟာသူ့ရဲ့နိုင်ငံတော်မှာဒီမိုကရေစီထွန်းတောက်လာမှာကိုကြောက်ရွံ့နေတယ်လို့ဂျာမနီအဓိပတိအိုလက်ရှိုးကပြောကြပြီးသူဟာဩဇာကြီးမားသူတွေကြီးစိုးတဲ့ကမ္ဘာတစ်ခုပြန်ဖြစ်လာအောင်နဲ့ဥရောပပြိုကွဲအောင်ကြိုးပမ်းနေတဲ့သူလို့ပြောကြလိုက်ပါတယ်ဂျာမနီသတင်းစာတောင်နဲ့ပြုလုပ်တဲ့တွေ့ဆုံမေးမြန်းခန်းတရအတွင်းယူကရိန်းဟာဥရောပသမဂ္ဂ EU ကိုပုံမူနီးကပ်စွာရွေးလျားလာမှုကိုပူတင်ကလက်ခံပါမလားဆိုတဲ့မေးခွန်းကိုအိုလက်ရှိုးကအခုလိုဖြေကြားခဲ့တာပါရုရှားသမ္မတအနေနဲ့သူ့ပါဝင်ချင်းမှာတရားဥပဒေကိုအခြေခံတဲ့ဒီမိုကရေစီအတိုင်းအတာရှိနေတာကိုလက်ခံရမယ်လို့အိုလက်ရှိုးကပြောပါတယ်အဲ့ဒီဒီမိုကရေစီမီတာဟာသူ့နိုင်ငံတော်ပြန့်နှံ့ထွန်းတောက်လာမှာကိုလည်းပူတင်ကစိုးရိမ်နေတယ်လို့ဂျာမနီဒီပတိကပြောပါတယ်ရုရှားနိုင်ငံခြားရေးဝန်ကြီးကအဲ့ဒီပြောဆိုချက်တွေကိုပယ်ချပြီးဂျာမနီရဲ့မိဘွားမိမိတို့အပေါ်ကြတာအနှဲငယ်ရှိနေပြီဖြစ်ကြောင်းမိမိတို့ကမီးလောင်မှုဖြစ်လာတဲ့အထိခွင့်ပြုသွားမှာမဟုတ်ကြောင်းလက်တုံးပြန်သွားမယ်ဆိုပြီးတွစ်တကားတစ်ဆင့်တုံ့ပြန်ထားပါလေဖေဖော်ဝါရီလကတည်းကရုရှားရဲ့ကျူးကျော်မှုကိုတောလန့်နေတဲ့ယူကရိန်းကိုဥရောပသမဂ္ဂဝင်ရောက်ရေးဥရောပကော်မရှင်ကပြီးခဲ့တဲ့သတင်းပတ်ကထောက်ခံချက်ပေးခဲ့ပါလေ